လူအခွင့်အရေးထိုးဖောက်မှုနဲ့ပတ်သက်တဲ့ဆွဆွဲချက်တွေကိုအပြည့်အဝစုံစမ်းစစ်ဆေးသွားဖို့နဲ့လူအခွင့်အရေးထိုးဖောက်သူတွေကိုအေးအေးယူဆောင်ရွက်သွားဖို့မောင်တော်ဒေသကိုတွားရောက်လေ့လာခဲ့တဲ့နိုင်ငံတကာသံတမန်အဖွဲ့ကတောင်းဆိုခဲ့ပါတယ်။အကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့မောင်တော်ဒေသကိုအော်တိုဘာလ2ရက်နေ့ကနိုင်ငံတကာသံတမန်တွေကွင်းဆင်းလေ့လာမှုပြုလုပ်ခဲ့ပြီးအကြမ်းဖက်တပ်ဖြတ်ခံခဲ့ရသူတွေရဲ့မိသားစုဝင်တွေအကြမ်းဖက်မခံခဲ့ရတဲ့နေရာတွေကထွက်မပြေးသူတွေကိုတွေးဆမိမြတ်မှုတွေပြုလုပ်ခဲ့ပါတယ်။ဒီခရီးစဉ်နဲ့ပတ်သက်ပြီးကြေညာချက်ထုတ်ပြန်ရမှာလူအခွင့်အရေးထိုးဖောက်မှုနဲ့ပတ်သက်တဲ့ဆွဆွဲချက်တွေကိုအပြည့်အဝစုံစမ်းစစ်ဆေးသွားဖို့ထည့်သွင်းတောင်းဆိုခဲ့တာပါကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ကိုလည်းရခိုင်ကိုတွားရောက်ခွင့်ပြုဖို့နိုင်ငံတကာသံတမန်အဖွဲ့ကကြေညာချက်မှာထည့်သွင်းတိုက်တွန်းထားပါတယ်ဩဂတ်စ်လ25ရက်နေ့ကဖြစ်ပွားခဲ့တဲ့ ARSA အစွန်းရောက်တွေရဲ့တိုက်ခိုက်မှုတွေကိုရှုံချကြောင်းနဲ့အဲ့ဒီအချိန်ကစာပီးဖြစ်ပေါ်ခဲ့တဲ့အကြမ်းဖက်မှုတွေနဲ့လူအများအများနေရဲဆွန့်ခွာမှုတွေကိုအလွန်အမင်းစိုးရိမ်ပူပန်မိတယ်လို့လဲတန်တမန်တွေကဆိုပါတယ်။ခီးစဲအတွင်းမှာလူသားချင်းစာနာထောက်ထားရေးဆိုင်ရာအကူအညီတွေအလွန်အမင်းလိုအပ်လျက်ရှိကြောင်းတွေးခဲ့ရတဲ့အတွက်ရခိုင်ပြည်နယ်မြောက်ပိုင်းကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအတားအဆီးမရှိဝင်ရောက်နိုင်ရင်နဲ့ရခိုင်ပြည်နယ်တဝန်းအသက်ငယ်ဝန်ဆောင်မှုတွေခွဲခြားမှုမရှိပြန်လည်စတင်နိုင်ရေးတယ်လေနိုင်ငံတကာသံတမန်အဖွဲ့ကတောင်းဆိုထားပါတယ်။အခုခရီးစဉ်အတွင်းမှာတွေးဆောင်ခဲ့တဲ့ဒေသခံတွေကိုကိုထင်းလက်ရောက်တိုက်ခိုက်မှုဒါမှမဟုတ်မတရားဖမ်းဆီးမှုတွေလိုမျိုးကလစားချိန်မှုတွေမဖြစ်ပေါ်စေဖို့နဲ့အဲ့လိုမဖြစ်ပေါ်စေဖို့အတွက်အကာအကွယ်ပေးတင်ကြောင်းပြည်ထောင်စုအစိုးရပြည်내အစိုးရနဲ့ရခိုင်ပြည်နယ်အာဏာပိုင်တွေကိုအလေးထားပြောကြားခဲ့တယ်လို့လည်းနိုင်ငံတကာသံတမန်အဖွဲ့ကဆိုပါတယ်။သံတမန်အတိုင်းဝိုင်းအနေနဲ့ပြဿနာဖြစ်နေတဲ့တနေရာတွေကိုမကြည့်ပဲဘာပြဿနာမှမဖြစ်ဘဲရှိနေကြတဲ့နေရာတွေကိုလည်းကြည့်မြင်တတ်ဖို့လိုကြောင်းနဲ့ကျန်တဲ့နေရာတွေမှာတော့ဘာဖြစ်လို့ပြဿနာတွေမဖြစ်အောင်ရှောင်ရှားနိုင်ကြရတာလဲဆိုတာတွေရခိုင်ပြည်နယ်မှာရှိတဲ့အတိုင်းဝန်းတွေနဲ့တင်းမြတ်စွာပေါင်းစည်းနေထိုင်နိုင်ကြတဲ့မွတ်စလင်တွေကိုအစိုးရနဲ့အတူလေ့လာကြည့်ဖို့တိုက်တွန်းလိုတယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားထားပါတယ်